Pali Pak Li Chen Bo Pali Sagalong Liriu Kone Yeni Niyo Matwa Mese Kekhaya Tupi Bi Bi Dwa Ma Vepsi Kete Suresi Ne Tua Singa Yen Kua Singa Yen No Tua Singa Ma Vepsi Chale No Kua Yeni Yon Lo Lai Yeni Dwa Ma Vepsi Pali Sagalong Era sapata lele lejeng an lede kulo. Pea vese pe lejeng muro lure, no? Tamu ba breka, no? Tamu ba breka. Tamu ba breka sa tama uba breka. Tama uba breka. Namo Dhamma Titakata. Dhamma go hobyo re miyasabhya a. Titaka so hobyo tu. Titana ga hobyo che. Hobyo re chao ya. Hobyo mu. Alu debe re koe re. Titaka so hobyo tu. Titana so ra hobyo che. Tomo hobyo che. Eri bai li di bai gara sabiro, jam pa chiang, kong zeng li di chan ta biro. Namo Dhamma Titakata. Thank you.
ထောက် ပြီး ကဲ ဒါလေးကို အကြံဉာဏ် ပြန် ရှင်းပြရအောင် ပေါ်ပေါ်လေး စိတ်ထဲမှာ ပေါ်ပေါ် ထားပြီး နားလဲရု ဗမာလို နားလဲရု နော် ဓမ္မပရိခာ ဓမ္မကို လေးလာ သုံးသက်ခြင်း ပါဠိ ဖတ်တဲ့အခါမှာ ဓမ္မလို့မဖြစ်စေဘဲနဲ့ ဓမ္မပရိခာ လို့ သေးသေးတင်တာ နဲ့ ဖတ်ဖို့ ဓမ္မဆိုတဲ့သေးသေးတင်တာနဲ့ဖတ်ရအောင်เนาะဓမ္မပပရိခာပမာလို့ကျတော့ဓမ္မလို့ပြောခြင်းပြောပေါ့ပါဠိစကားလုံးကျတော့ပြီးပြီးသားသားဖတ်မှာဓမ္မဓမ္မပပရိခာဓမ္မကိုလေ့လာခြင်းလေ့လာသုံးသက်ခြင်းဆိုအဓိပ္ပာယ်လေ့လာသုံးသက်တဲ့အသိဉာဏ် သုံးသက်ခြင်းဆိုတာနဲ့သုံးသက်တဲ့အသိဉာဏ်အတူတူပဲသဘာဝတရားတွေကိုအဓိပ္ပာယ်ဖွင့်တဲ့အခါမှာပြုလုပ်ခြင်းတတ္တမြတ်တာသဘာဝတရားလို့ပြောတာသို့တော့တင်စားပြီးတော့ပြုလုပ်တတ်သောလေးလာသုံးသက်တတ်သောဆိုတာတခြားလေးလာသုံးသက်တဲ့ပုဂ္ဂိုလ်မပါဘူးသဘာဝတရားကပဲလေးလာသုံးသက်တာပညာပဲပညာကသူကသူလေးလာသုံးသက်တာ တခြားလေးလာပညာကိုအသုံးချပြီးတော့လေးလာသုံးသက်တူဆိုတာနောက်ကမရှိဘူးအဲ့လိုဝိပဿနာတရားကြတော့ဘာလို့ဆိုနှုတ်ဆိုရင်နောက်ကအတ္တရှိနေတယ်ဥပမာမေငါမြင်နေဆိုတာမဟုတ်ဘူးစကုဝိညာဉ်စိတ်ကမြင်လိုက်တာမျက်စိကိုအသုံးချပြီးမြင်သိစိတ်ကပဲမြင်လိုက်အဲ့ဒါပဲငါဆိုတာမလာတော့ဘူးမြင်သိစိတ်ပဲလူတွေပြောနေကြတဲ့ငါဆိုတာပဲမလဲဆိုမရှိဘူးမြင်သိစိတ်ကမြင်တာ เนาะမြင်နေဆိုတာမြင်သိစိတ်ကမြင်တာအဲ့ဒါပေါ့အခုလေးလသုံးသက်တာဘယ်သူတုံးလို့ဆိုရင်လူတွေအထင်တာငါလေးလသုံးသက်တယ်လို့ထင်တယ်ငါကဘာနဲ့လေးလသုံးသက်ပညာနဲ့လေးလသုံးသက်ငါနဲ့ပညာနဲ့ခွဲလိုက်တယ်လူတွေမှာတကယ်ကတော့လေးလသုံးသက်သူဟာပညာသာလင်းဖြစ်တယ်ငါမရှိဘူးနောက်ကွယ်မှာငါဆိုတာရှိကိုမရှိတဲ့အရာပဲเนาะလေးလသုံးသက်မှုဟာဘယ်သူလုံးနေတာတုံးဆိုရင်ပညာကလုံးနေတာဒါကြောင့်မို့ ธรรมะကိုလေးလသုံးသက်ခြင်းလို့ဆိုတော့ပညာကိုပဲပြောတာလေးလသုံးသက်ခြင်းလေးလသုံးသက်တော့ပညာအဲ့ဒီရဲ့နောက်ွယ်မှာစိတ်ခိုင်းနေတဲ့ပုဂ္ဂိုလ်လည်းမရှိဘူးကွန်ထရိုးလုပ်နေတဲ့ပုဂ္ဂိုလ်လည်းမရှိဘူးသူမှမရှိဘူးเนาะအကြောင်းအကျိုးတွေပေါင်းစပ်နေတာဒါဖြစ်အခုနိုင်ရည်ကနေပြီးတော့စဉ်းစားကြည့်လေနိုင်ရည်ကအချိန်နေပြောနေတာ လူတွေကြည့်လိုက်ရင်လို့ရှိရင်ဟာဗရဏိုက်ထိုးတော့ဆိုနိုင်ရပြောတဲ့အချိန်လူတွေသိတယ်အဲ့ဒါပေါင်းဆက်ပြီးတော့ပြောတာဒီနိုင်ရည်ထဲမှာဗရဏိုက်ထိုးပြီးလို့လှုပ်ပေးနေတဲ့ပုဂ္ဂိုလ်ရှိလားမရှိဘူးဘက်ထရီတို့ပင်နီယန်တို့အချိုးကြလက်တန်းအတူအရှိမျက်နှာမျက်နှာပြင်မှာခဏန်းခွက်ဒါတွေပေါင်းလိုက်လို့ဖြစ်သွားတာလေ ဒီတည်းပဲလက်တံတစ်ချောင်းလောက်ဖြုတ်လိုက်မယ်ဆိုရင်나이သိနိုင်ပါဦးလားသိနိုင်ပါဘူးလားနိုင်ဒီနိုင်တော့လက်တံတစ်ချောင်းဖြုတ်လိုက်တာနဲ့မသိတော့ပေါင်းပြီးတော့လုံနေတယ်ဆိုတဲ့သဘောကိုထင်ရှားတယ်ဟုတ်လားအဲ့ဒီသဘောထင်ရှားပူပေါင်းထားတဲ့အခါမှာအကြောင်းအရာတစ်ခုကိုဖော်ဆောင်ပေးနေတယ်ဆိုတာကြည့်ဓမ္မတဘာဝလည်းပဲဒီတိုင်းပဲလို့မှတ်ထားဖို့ ဓမ္မကိုလေးလသုံးသက်ခြင်းဓမ္မကိုလေးလသုံးသက်တဲ့ပညာအဲ့တော့ပညာရဲ့လုပ်ငန်းကိုပဲလေးလသုံးသက်ခြင်းလို့ပြောတာလေးလသုံးသက်သူဆိုတာပညာမတဘာတခြားမရှိနောက်ွယ်ကသူ့ရဲ့အေဂျင့်ဆိုတာမရှိဘူးသူခိုင်းတာလည်းမရှိဘူးသူကိုယ်တိုင်ပဲအဲ့လိုဝိပဿနာဉာဏ်မြင်နေကြတော့မြင်ရမှာဖြစ်တယ်ပေါ့နော် တေချာစဉ်းစားကြည့်လို့ရှင်တယ်ဓမ္မရဲ့နောက်ွယ်မှာဘာလို့ရှိဘူးပညာရဲ့နောက်ွယ်မှာဘာလို့ရှိဘူးသူမှမရှိဓမ္မကိုသိတာပညာသာဖြစ်တယ်ငါသိတာမဟုတ်ဘူးเนาะငါသိတာမဟုတ်ဘူးအဲ့ဒီအသေးပဲကိုမှတ်သားထားဖို့ပေါ့ဓမ္မပပရိခာတိဓမ္မနံဥပပရိခာဆိုတာဓမ္မပပရိခာဆိုတဲ့စကားလုံးလေးကိုဓမ္မဥပပရိခာလို့ပုံဖြတ်ပါလို့ပြောတာ ဓမ္မဥပပရိခာလို့ပုံဖြတ်ပါစကလုံးတွေမှာအမြဲတမ်းနောက်ဆက်တွဲ case ending လို့ခေါ်တယ်ဝိပဿနာရှိရတယ်သူက
Bopshi po dwe, vipan ne, saundat thara, nao ka. Tua, yamalo tonglo miyahu, upama ngā solusi, ngā di, ngā gu, ngā a, nao ka hariya vipat ilu khori. Tima lewe, tamahu lila tonglo chen lo suwe saka maha, Tama lu rin talo miyavu, naga tungta chen sura la di dwa chao. Dhammi lu matongya vene dhamma na lu tungta. Tha krama bwai, no? Dhamma na upabrikha lu ve tungnu yare, dhammi upabrikha lu tungnu miyavu. Krama ma. Dajamu, dhammu upabrikha gu, pokkwere ka blu kwero, dhamma upabrikha. Upabrikha ka lila dhona chen, dhamma ka dhamma, daya dhubhava daya. Pali sengalo ne abhyayu mbyore ka dhamma na upabrikha, dhamma upabrikha. Dhamma na avnajara erabhyara re, no? Dhamma upabrikha, dhamma na upabrikha. Dhamma ko, dhamma do ko, lila dhona chen. Ejame dhamma sura bahu vyoraro, dhamma sura bahu vyoraro, so dhamma nanti atanota bhavon dharenti di dhamma. Kuta bhavahu saunthare yadi dhamma. Kupahenta bhavah liri shire teya, saunthare sa dhuma dita bhavah shire teya vyora. Kupahenta bhavah shino teya di, kupahenta bhavah shino chao dhamma, dhamma. Now, dhariyanti wa, dhariyanti vepsipsi, dhariyanti vepsipsi, nakulong, pali ma shire, ii, no? Dhariyanti wa bisihi. Achaunti aare ka, swa saunthaa lo chao. Achaunti aare chao ma, tuka pshela ra, pshelo. Achaunti aare ka, saunthaa re, swa tebe ne, dhamma, dilu khora, no? Nautakura, pārera, dhāriyāndīvā yathādhāvāvā dō, tūdhāvāvā dāi mātāyā dō chāp. Dhāvāvā dāi mātāyā, mātāyāre, mātāyāre, dhāvāvā dāi mātāyāre. Shippolāre dhāvāvā dāi mātāyāre āsā. Ngālūm mātāyāvū, ngāhālūm mātāyāvū, tūdhāvāvā dāi mātā. Tvāvāhā-tvāvā dhyāvē. Dītēvā ngātū swāmiśīvū, no? Ērā jāmūnū dhammā lū kore. Upa-prikhanā, upa-prikhā. Upa-prikhanā, lēlā-tāṅdā-chēn. Upa-prikhā, lēlā-tāṅdā-chēn. Lēlā-tāṅdā-chēn sā lēlā-tāṅdā-mū. Lēlā-tāṅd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 ā-
ကိုမတုံးမဲ့နဲ့လိလသုံးသချင်းဆိုတော့သုံးသမှုသုံးသမှုကိုပြောတာဒါကြတော့လုံးဝဖရီပဲလိလသုံးသချင်းဆိုတာပုဂ္ဂိုလ်မပါဘူးသိချင်နော်ညာရဲ့ကိစ္စပဲဒါလိလသုံးသချင်းလိလသုံးသတဲ့တော့ညာလို့လည်းပြောလို့ရတယ်လိလသုံးသတဲ့တော့ညာ အဲ့တော့ညာဆိုတာတခြားကတ္တမရှိဘူးတခြားသူကိုလုတ်ခိုင်းနေတဲ့နောက်ွယ်ကအမိတ်ပေးနေတဲ့ငါဆိုတာမရှိဘူးဆိုတာကိုသိစေဖို့ရအတွက်အတိညာသီပင်နဲ့ကတ္တာပဲအတိညာသီပင်နဲ့ပြုလုပ်သူနော်ဒီလိလသုံးသတ္တကိုဘယ်သူလုတ်ထားတော့လို့ဆိုရင်ပညာလုတ်တာပညာသီပင်နဲ့ကတ္တာလို့ခေါ်တယ်ကတ္တာဆိုတာ ချိန်တွေ့ရတယ်လဲသွားအောင်မေးမနေနဲ့နော်ဆပ်ချက်ဆပ်ချက်ကိုပြောတာကတ္တာဆိုတာအဲ့ဒီပြုလုပ်သူဒူးအားပေါ့လောကမှာပြုလုပ်သူရှိတယ်ပြုလုပ်ခံရတာရှိတယ်ပြုလုပ်မှုဆိုတာရှိတယ်ကံကတ္တာကရိယာလို့ပါဠိကဆက်နွယ်ပြီးတော့သုံးတာကတ္တုလို့ပါဠိကသုံးတာအဲ့ဒါကြောင့်ကတ္တာကမ္မလို့သုံးလို့ကံ ကရဏဆိုတာလက်နဲ့ကရိယာဥပမာမျက်စိဖြင့်အဆင်အာယုံကိုကြည့်သည်မျက်စိဖြင့်ကြည့်သည်မျက်စိဖြင့်မြင်သည်
Di ni apa kau cari lebih orang? Ya si ini, mien ini so tiaw tiaw yau cari mah panir, no? Betul mien ale. So yang dulu dia beli orang ngamien lah. Mahu tu, ya si ini mien tu apa betul le? Tambah tetek aku beli masa sakuh wenyen segliya mien lah. Tahu sakuh wenyen segi, tanda nak kaisa mien yang kaisa sih le, lu biru mama tenara. Lu mien amau, dulu dia kau tenar, kau mien lu tenir. ยังสิเนี่ยมีนดูหาสักคนยังใส่ตาเล็บเช็ดที่เดี๋ยวไปดูที่สิลูกยี่ที่วิ่งมาสวัสดีนะเนาะงาเบี้ยวลองเดินนะงาเบี้ยวเป็นงาจีริจีลามาสวัสดีนะงาเบี้ยวเป็นงาจีริจีทวารอะไรทุกอย่างงาไม่จีทวารสิเนี่ยแต่ว่าวันนี้อันนั้นเด็ดพี่บอลนี่เลยสุดเลยตัวกูตีบุเยี่ยชีเลยเนาะ อุปาปริคณะธรรมุปภาวตารณะที่ปรมัตถเดียมันเดียบภาวตารณะลุลุยาระกัตุตารณะลุลุยาระกรณตารณะเทวนิเชวิจุสุเรขามาอุปาปริคณะอุปาปริคาตากะภาวตารณะลุขอเรปิโลมุตตะตะคลีอุปยอระตบาวะเดียลีอุปยอระ กระทำเลยมาบ่าวบ่าวมันบ่าวตัวที่พิโลยงนี่เปล่าพิโลเช่นสิเทวดาบ่าวเดียกรียาเด็กคนนี้เปล่าเลยเด้อโลกิสาเด็กคนนี้เปล่าเลยเลิกดูดีวารีเซมเซนานเนี่ยมาบ่าวเนาะนอกจากนั้นถ้าพี่ไปดูโลกทารุณุเมียชาสีโนจังอุปาปริคติติอุปาปริคาปิญญาเรื่องนั้นต้องได้ทำดูรู้สิปิญญาบ่าวหรือเปล่า ปัญญากูเรียนอะไรล่ะตอนนั้นนั่นแหละค่ะไอ้ที่ปัญญาดีตู้เย่สอนอันเนี่ยตู้เนี่ยด้วยเพื่อบีรพิจิตรเดียร์อะไรอารมณ์บีรมาเดินเอาดีเรื่องมั้งนะปัญญาอินเดรีเนี่ยเช่นเนี่ยสิบองค์เปล่าเชียร์เลสเนี่ยคงไอ้ตู้เนี่ยเช่นแบบนี้รูปย่อตู้เนี่ยด้วยนี่เรียร์อะไรบ้างเนาะตู้เดียวเท่ามั้งไอ้เราจะมูอุปาปริคันดีเอตายาดีอุปาปริคา เอตายาอิปัญญาเพี้ยนเจนเนลิเซคนมีอุดมเดียร์ฮะอุปาปริคันดีเลล่าต้องได้จ้าก็อิดิโทจ้าเลล่าต้องได้จอมเชตัวจ้าอุปาปริคาลูกระนั้นตัดเลวเดียร์ข้ามาตู้นอกะตู้เนตัวเพ่ปาลาเรติยาดีกูเลอุปาปริคาลูกคอร์เพี้ยนยาวูเลอุปาปริคาลูกคอร์ตู้เนตู้ตัวเพ่นนี่เลลิเซคงเลอุปาปริคาลูกคอร์ ที่เราสรุปแล้วเนาะตัวนี้ตัวเพนนี่ได้ดิอารมณ์อุปาปริคาลูกขอเลยเอเดเมตติดีเลยป้าเมตัวนี้เช่นนี้สิ่งที่ดีก็ลงมาเลยพัฒนาวิญญาณสามปัญญาเนี่ยตัวเพนนี่ได้สิ่งที่ดีอารมณ์ไหมตัวอะไรสิ่งที่ดีอารมณ์ฮะอุปาปริคาลูกขอเลย ที่ก้าวสองมือดูเนี่ยส่วนพี่เนี่ยพาลูกทารุ่งสิลีลาตุนนัดเช่นเดียวกันแต่จะมาลูกประมาณเดียร์ดีกว่าวิจุสุโลชีนที่แบบเพื่อนสุโลชีนภาวะตัลลุภาวะตาเรนาลุเช่นสุรานเนี่ยพี่เอเรฮักกาจายนะแต่ภาวะเดียร์ใส่ใส่ที่ดีพี่เอเรสก้าลีลาตุนนัดเดลีลาตุนนัดลีลาตุนนัดจัดเดลีลาตุนนัดจอมเช็ดเดสุราจารอ แต่ช้าเล่นกิริยาแต่ช้าปกุริกูอัตตากูพันดาวูด้วยเนาะที่ก็จะสาลิมาดาลิปาร์เนาะธรรมะตบาวะมัตตาเมวะหิสะตบาวะเดียริฮะอุปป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 ป
ပြောတဲ့ဥပမာတွေကိုပြောတယ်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 ဥပမာတွေ
lila, pinya ye swane lila tunda dal.
Abian, tapi ada riba di lalu. Ma bau tu netu peni de dia di dalam lila tu ntar dat telu telu riba dia. Oh, bawa tarana lu cenglu luca di dalam tu ye, mocha, dika prana. Cana riharo kena di ada sihir suragu pe pe sabi poya dua lebjar. Rodi ma, uba prekana, uba preka, lila dona cing, damana, uba preka, damu uba preka, tomorrow gu lila dona cing, no, tapi, damu uba preka so bau jinjuna dong so ye, wasana, damma tabawa wisa lena cingnya, damma tabawa gu tido cingnya ya. Ini atau ika solure tipe, atau sura solure tipe itu jor. Bah solure itu, luri lebih jor apa? Ngapio je naga, pemari lebih jor apa ni? Dah ngapio je ni sekarang. Sekarang tipe sura, kerana lihat lo, lu cuci ni dah lirisi. Tuh mau teca tipe day out lirisi. Erat itu jangan biar atau sura. Bapa matu, bapa lu senda, no? Bapa lu bersenda, kuah bapa so. Tiada ni ni betul ni. Bapa lu bawa lih betul je. Wesana ta segala ini tiba. Lekana amanda, rada sayamu kesa. Sati dosi, demad bawa ku, tiada de, ti caw ni pinya. Eragu tamu ba preka lo kore. Tapi jenya ya tak kuat ten ni dah, no? Jenya ya tak kuat ten ni dah. Lida, nau nengan lo baru jana nama bu uraba malah di jenya masih. Tuan saya ramah sahara ramah biar. Di jenya yang masih udah cama. Pemabji mawes si nane, no? Pemabji mawes si nane. Kau yudah besok, dekai masih udah rosi ba. Tapi esok dia dah naro cungar ni ya, biro ten ni dek pokori si mak dah tira. Kau eri lekan naro dah besu betam betam nugu sen biar alia le, sen sen liye. Ya malu li pawo li cilai, titan titan tapa tamana tapa owa tamenya owa lekan nama. Tutu Dhamma Sura, Bhe Dhamma Vepshibji. English lu sui, any bo, no? Any kind of Dhamma. Dhamma alu ye, kubayin dhaba wa ye, amyane tu nyi de dhaba wa ye, nakushire. Lurai lurai maale sinajirai. Kubayin atvindarang nirishire, alu ne tu re dhaba wa shire, nishivula. Kubayin dhaba wa sura, hez tainga le kubayin dhaba wa liri shiri. Awubunga le kubayin dhaba wa shiri. Aja amawa le kubayin dhaba wa shiri. Paina wara le kubayin dhaba wa shiri. Thutiya wa diyao ne, adabshura mera le kubayin dhaba wa shiri. Thudho, pakhonda pechama ghaumpa raru, ghaumoma sabhin shira ru. Hola, na khaunsao thutha raru. Thajaro equality li. Luman demnya di bongsa mesa, di dahula. Luman demnya di dalam lara melara kuame, pura merah kuame. Oh, era luwe damari ma, alun dunyi de, kubai alun dunyi de bawa u tamenya lu biar, tamenya sura, tamana da bawa tamenya dunyi mulu tebe ya. Equality, hagal, dunyi mulu. Taba wasra, kubai, tidak, sihara. Kubai desainnya, alam dunia muka, di nak khusir. Era itu, lekan alu khobar elu biar. Sen-sen lebe, no? Oh, kekhe jiri mendui ne. Oh, sahaja entah jaja, kete elu ni dan ni jani musun. Makai bahu, makai fu.
ခက်တာကိုကခက်နေတယ်စားမခက်ဘူးလူကခက်နေဟဲ့လားလူရဲ့အခက်ခဲကဘာလို့ဆိုရင်ပြင်းနာရဲ့မစင်စားချင်တာအဲ့ဒါအခက်ခဲပဲပြင်းရင်နဲ့မစင်စားချင်ခြင်းဟာအဲ့ဒါအခက်ခဲပဲကျန်တာဘာမှအခက်ခဲမရှိဘူးမပြင်းနဲ့စင်စားမယ်ဆိုရင်ခက်ခဲလွယ်ဘူးတဘာဝဝါသမဉ္ဇဝါလက္ခဏာကိုယ်ပိုင်မှတ်သားလေးကကိုယ်ပိုင်တဘာဝလေးကတဘာဝအလုံးတူညီတဲ့အနေအထားတစ်ခုကသမဉ္ဇအဲ့ဒီနှစ်ခုစလုံးကိုလက္ခဏာနော်ဆိုင်မယ်အလုံးဟာအမှတ်သားတစ်ခုပဲစိတ်နိယာဆိုရယ်ဆိုင်ဆိုရယ်မှတ်သားအဲ့ဒါကိုပြောတာကိစ္ဆံဝါတမ္ပတိဝါရတောနာမရတဆိုတာဆောင်ရွက်မှုကိစ္စနဲ့ဖြစ်ပေါ်လာမှုဆောင်ရွက်မှုကိစ္စနဲ့ဖြစ်ပေါ်ရောက်ရှိလာမှုကိစ္စနောက်တစ်ခုကဥပဋ္ဌာနာကာရောဝါဖလံဝါပစ္စုပဋ္ဌာနာထင်းမြင်လာတဲ့အသွင်သဏ္ဍာန်အချင်းရာဆိုတာ aspect လို့အင်္ဂလိပ်လိုတော့တော့နော် manifestation အင်္ဂလိပ်လိုပြန်တဲ့အခါ manifestation ဆို manifestation ဆိုဉာဏ်ထဲမှာပေါ်လာတဲ့ပုံစံယောဂီပုဂ္ဂိုလ်ကတရားရှုလိုက်တဲ့အခါမှာသူဉာဏ်ထဲမှာပေါ်လာတဲ့ပုံစံကိုဆုံးလို့ရပါ manifestation ပေါ်ထင်းလာတဲ့ပုံစံလေးတခုအဲ့ဒါကိုပြောတာဥပဋ္ဌာဏကရောဝါပေါ်ပေါက်လာတဲ့အသွင်တန်တန်ပေါ်ပေါက်လာတဲ့ပုံရိပ်အသွင်တန်ဖလှထုတ်လုပ်လိုက်တဲ့အကျိုးအဲ့ဒီနှစ်ခုကိုပစ္စုပ္ပန်လို့ခေါ်တယ်ပေါ်လာတဲ့အသွင်တန်ကိုလည်းပစ္စုပ္ပန်လို့ခေါ်တယ်ထုတ်လုပ်လိုက်တဲ့အကျိုးတရားကိုလည်းပစ္စုပ္ပန်လို့ခေါ်တယ်ပတိဥပဋ္ဌာနာဥပဋ္ဌာနာဆိုတာထင်ဟလာတာပေါ်ထင်လာတဲ့အရာအာတဏ္ဏကာရဏအနိကအကြောင်းကပဋ္ဌာနာပဋ္ဌာတာပဋ္ဌာဆိုတာအကြောင်းဌာနဆိုတာအကြောင်းအကြောင်းအကြောင်းမှုနီးသောအကြောင်းယူလိုက်တယ်စကလုံးကိုနှစ်ထပ်သုံးတယ်လို့ခေါ်တယ်ရူပရူပဆိုတာကြားဘူးတယ်မဟုတ်လားရှုံ28ပါးကိုလေ့လာတဲ့အခါမှာရူပရူပဆိုတဲ့ယုတ်တဘာဝယုတ်တလက္ခဏယုတ်ရူပရူပယုတ်ဆိုတာရှိတယ်လေရူပရူပလို့နှစ်ထပ်ကွန်းသုံးလိုက်ချင်းယုတ်ဆိုမှယုတ်တဘာဝတော့ပမာရီလည်းပြောတယ်မဟုတ်လားယုတ်ဆိုမှယုတ်ဆိုတာပြောနော်တကယ်ယုတ်လို့ပြောတာဟုတ်လားတကယ်ယုတ်ကိုပြောတာယုတ်အစ်စ်လို့ဆိုလို့ရအခုလဲအကြောင်းဆိုမှအကြောင်းဆိုတာအနိကအကြောင်းပဒါကလည်းအကြောင်းကိုပြောတာဌာနဆိုတာလည်းဒီနေရာမှာအကြောင်းကိုပြောတာအကြောင်းဆိုမှအကြောင်းဆိုတာတကယ်အနိကအကြောင်းကိုပြောလိုက်တာလို့ဆိုလိုတယ်အကြောင်းဆိုတာအဝေးအကြောင်းရှိတယ်အနီးအကြောင်းရှိတယ်ဒီနေရာမှာအနီးအကြောင်းကိုပြောမယ်ဒါဒီလိုဆိုလိုတယ်ပေါ့နော်အနိကအကြောင်းတစ်ခုမနေ့ကလည်းဥပမာနဲ့ပြောပြီးပြီထမင်းစားရတယ်ဆိုတာဟိုထမင်းချက်တာအနည်းဆုံးအကြောင်းလို့ပြောတယ်။လဲဆိုင်တာကအဝေးဆုံးအကြောင်းဝေးတယ်။ထမင်းစားဖြစ်ပေါ်လာတာတွေကအဝေးကြီးဟုတ်တယ်မလား။ထမင်းချက်လိုက်တာအနည်းဆုံးအကြောင်းပဲသူတို့ဆိုလို့။ဒီတဲ့နှီးတာရှာခြင်းထမင်းမွဲပြင်ပြီးတာပေါ့။အဲ့ဒါလို့ဒါသဘောကျပြီနော်။ရိုးရိုးပေါ့ပေါ့လေးတင်းစဉ်းစားနောက်တစ်ခါတဘာဝလက္ခဏာတိဖုဒနာတိကောအတ္တဓာရဏောဆိုတဘာဝဆိုတာအတ္တဓာရဏကိုယ်ပိုင်မဆက်ဆံဘူးမပတ်သက်ဘူးတဘာဝအတ္တဓာရဏောမပတ်သက်တဲ့အမတ်အသားလို့ဆိုလို့ရဘယ်သူနဲ့မှမပတ်သက်ဘူးကိုယ်ပိုင်စတိုင်လို့ခေါ်တယ် copy မဟုတ်ဘူးကိုယ်ပိုင်စတိုင်လူတွေပါရှေ့လေတော့ကိုယ်ပိုင်စတိုင်ကိုပြောတာအတ္တဓာရဏောဘုသူနဲ့မဆိုင်ဘူးသူကိုယ်ပိုင်ဟာကိုဆွလို့တယ်နော်အဲ့ဒါကိုကက္ခလာတိဖုဒနာတိကောလို့ထည့်လိုက်တာရုပ်တရားခေါင်းဆောင်အနေနဲ့ကက္ခလာတိပ
ထဝီစသည်ကိုရင်ညွှန်းလိုက်တယ်ဖုဒနာတိကဖတ္တာစရစေတသိက်တွေကိုရင်ညွှန်းလိုက်တယ်ဒါလေးပဲသဘာဝဆိုတာအတ္တဒါရဏောအင်္ဂလိပ်လိုပြန်တော့ အလုံးနဲ့တူညီတဲ့သဘောပါအဲ့ဒါပါလို့ဆိုအနိစ္စာတိသဘောတင်္ကြရတရားမှန်တယ်များအနိစ္စဒုက္ခအနတ္တလေးတင်္ကြရတရားမှန်တယ်များအနိစ္စဒုက္ခအနတ္တယုတ်ခါဖောက်ပြန်တတ်တဲ့သဘောရှိတာဒါယုတ်ရဲ့ကိုယ်ပဲသို့တော့မမြဲဘူးဆိုတာကြတော့နာမလည်းပဲမမြဲဘူးယုတ်လည်းမမြဲဘူးအလုံးတူညီတဲ့သဘောတို့ဆိုလို့ရနော်ကိုယ်ပိုင်သဘောနဲ့တူညီတဲ့သဘော နောက်တစ်ခုဥပဋ္ဌာနာကာရောတိဂေတဗ္ဗပါဝိနညာနတ္တဥပဋ္ဌေနာကာရောဥပဋ္ဌေနာဆိုပေါ်လာတဲ့ပုံရိပ်အချင်းရာဥပဋ္ဌာနာကာရဆိုတာရှေ့မှာပစ္စုပ္ပန်ပြောလာတာလေးကိုပြန်ဖွင့်ပြတာဥပဋ္ဌာနာကာရဆိုတာဂေတဗ္ဗပါဝိနစိတ်ထဲမှာမှတ်ယူလိုက်တာမှတ်ယူလိုက်တယ် မှတ်ယူထားတဲ့အနေတိုင်းညာနတ္တဥပဋ္ဌာနာကာရောညာထဲမှာထင်းလာတာဒါတုံးနဲ့တူနဲ့တူချင်မတူမှာညာထဲမှာပုံပေါ်လာတဲ့သဘောဟာဒီတိုင်းပဲဖြစ်မယ်နော်လူတွေရဲ့စိတ်ထဲမှာပေါ်ပေါက်လာတဲ့သဘောလေးကြည့်လိုက်လို့ရှိရင်ကိုယ်စိတ်ထဲမှာဘလို့ထင်းတယ်လဲဟိုအဝေးကတော်ရန်ကြီးကိုလှမ်းခြင်း မိစိတ်တွေမှာတော်ရန်ကြီးကိုဘယ်လိုပြင်းတယ်လဲအဲ့တော့စိတ်ချမ်းညာထဲမှာထင်းလာတဲ့ထင်ဟပ်လာတဲ့ပုံရိပ်တရံကိုယ့်ဘာကိုယ်ပုံဖော်တဲ့သဘောကိုဆိုလိုတယ်ဥပဋ္ဌာနာကာရညာထဲမှာပေါ်လာတဲ့ပုံရိပ်ဒါကမ္မထထုတ်တဲ့ပုဂ္ဂိုလ်ကြီးမှာပေါ်ရစဉ်းစားတဲ့ပုဂ္ဂိုလ်ကြီးတွေးတုံးသက်တဲ့ပုဂ္ဂိုလ်ကြီးမှာပေါ်လာတဲ့ပုံပန်းတရံပုံရိပ်ပုံဟန်ကိုပစ္စုပ္
ခေတ္တပပဝိနာဆိုသူမှတ်ထားတဲ့အတိုင်းသူစိတ်ထဲမှာသူဒီလိုမှတ်ယူလိုက်တယ်မှတ်ယူထားတဲ့အတိုင်းပဲညာနတ္တဥပဒ္ဌာနာကတော့အတိညာမှာထင်ပေါ်လာတဲ့အနေထားเนาะညာထဲမှာပေါ်လာတဲ့အနေထားတစ်ခုကိုခေါ်တယ်နောက်တစ်ခါအကျိုးကြတော့ပါတော့ဆိုအဲ့ဒီမှာအနိစ္စာရိတဘာဝမှာသဘောဖြစ်နေတယ်ပြင်ထားလိုက်ပါအဲ့ဒါ တွေ့ထုတ်ဖြစ်လိုက်တွေ့ထုတ်ဖြစ်လိုက်အဲ့တော့ဘယ်နှခါစစ်စစ်အမှားလေးတွေကတော့ကျန်နေသေးတယ်နော်အနိစ္စာဒီသဘောအဲ့လေးတွေကိုပြင်ထားလိုက်ရေးချအောင်ဖြတ်လိုက်ခုနသဘောလို့ဖတ်သွားတာကြားလိုက်တယ်သဘောလို့ဖတ်ပါနော်အဲ့တော့ printing mistake ကမကင်းသေးဘူးဟုတ် စစ်တော့စစ်တယ်မမြင်တာတွေရှိတယ်တခါတလေအမှန်ဖတ်သွားတာလူကအဲဒါကြောင့်မလို့စာမတတ်တဲ့လူဖတ်တာကောင်းတယ်စာတတ်တဲ့လူဖတ်ရင်မှားကောင်းတယ်စာတတ်တဲ့လူကအမှန်ဖတ်လိုက်တော့เนาะအမှားကိုမြင်ခဲ့တယ်တခါတလေじゃအချိန်ချင်းစစ်လေအမှားဆိုတာမြင်ခဲ့တယ်ရုပ်တရက်ဒါမို့လို့ဟန်တာဝရီတထေ ริปลีซาริชาร์ดริปลีซาမင်းတို့မင်းကြီးကမွေစားတဲ့မွေစားသားလို့ပြောတယ်ဟန်တာဝရီပုံနှိပ်တိုက်ကြာဘူးကြလိမ့်မယ်ခုတော့သိပ်မရှိတော့ဘူးထင်တယ်နော်ဟန်တာဝရီသတင်းစာနေတဲ့နေကုန်ချုပ်သွားလာပြီဟန်တာဝရီပုံနှိပ်တိုက်ပိုင်ရှင်ကြီးကငါတို့ကပိတကသုံးပုံကိုအကုန်လုံးရိုက်တယ်အိုးရေး40ဟန်တာဝရီမူစွာတော်တော်တန်းတယ်အမားတော်တော်ကဲ เจ้าสามูတိုင်းတေချာတိုက်ပြီးတော့အဲ့ဒီဟန်တာဝရီတစ်ထည့်ကသူကမင်းတို့မင်းကြီးရဲ့မွေးစားသားဆိုတော့လေမင်းတို့မင်းကြီးရဲ့เจ้าสามูတိုင်းတလုံးမှမမှားเสียအောင်မလွဲเสียအောင်သူပုံနေတိုက်တီထောင်တဲ့အခါမှာဟန်တာဝရီပုံနေတိုက်ဆိုအဲ့မှာထားအဲ့ဒီမှာသူကနောက်ဆုံးဖိုင်နယ်ပရူဖတ်တဲ့လူကိုစာမတတ်တဲ့လူကိုထားတာစလုံးပေါင်းပြီးတော့ကာကြီးကတ်တက်လူဖတ်တဲ့လူမျိုးကိုထားတာ
Now someone salon bomb you pat and lunar pianale. Adamo, mamma see you for you doing it, my poor editor. Pure jabu de serra giribia. Handavari onedega yade, handavari moosera, she hong johnny mara, she gong she lick. Satama danging ali. Satana kudo satamuri jedi. Satamuri ale luera mara di sirave. Chile. Jarari, jorari, shiri. Eri handauri in the tea dua. Didi chajago, saloon bombi, ma pata de lu, talonia taubi pakaina. A madre in besambi. Chausa unga leti dive, minuminia, a madre in sucha. Pakaine. Deja alulor. Gule elu sucha melumisidu, mago. Elu sucha ma yama. To the lonely Pamadi, a mother, do it. No? Annie Sadi, the power of the two Pieta. Hobby Palambana, and the no garden number desa, deputy Bema Bawina, Ubatadi, the Bishopatana, and the Dama Sasetta. A juice rare, and the no garden number desa, Kuye, John Diago, Swami Bibio, Eddie, a John Yet, Bonye, and in a tenna. Taro, do a me pay a muilusin, do a bonye glilube, shoga doula, send it to it, me one and send it to it. A jonga panilade, a judia haleve, oh, a judia hale, jonga bonye glilube, chillar. No? Go wali lupchilla. Eddie David Gupena, Bishop Batan. But Dibu Kanwa Ubatati, a jonga chusura, did he sign that? Lotamo. The Yana Loera Mobu, Yana Chensai, do it at Bonsamu, Nina Bisupatati Chipolare, Sure Nina, a Joe Shure Aramana Saint Diddy, the Satan, Da Wicho, Wake or Sonata. No, I who did that, though I don't say. Saint Diddy, a chancy day, loop your man solo, Wisana Diddy at all, theatre, a day ago, Mabahare. Now, Sepiora, no? Saint Diddy, who, Wisana Dilu, a day where you bar, the Niama, Saint Diddy, Chan, a loom of your man, Saint Diddy, theatre. Wisana Diddy at all, theatre, a day ago, Mabah. Wisana, na lekana. We go, Quepalo yard. Sana now, bomb. We saw not look my pan, eh? We saw not lekana. We saw not lekana. No? We got briefest share ladders ago. We saw not lekana. No? I hold the jinlekana, she did say, popping a mat rather. I only dream. Who's on Yankees, I see there? Do I wear a share treaded? Do I wear a teacup today? Then they are not, Bishop. She now sasabi pite, sure, under an absent shumiare, said Satya, the Kurema Paloma Miara, since a titora, no? Since Epson needed the body asura tita. Nama ruba bratana, Nayoha nigado, chanchide, so we know. Era lady, Ogatashena, Dwaram, Patawa, the Takawagu, Ayoha, Yoshi lare, Umame, Yasi. Taga, Naraga, Nakaunaga, Salu. Tagawa, Ayun Yau Lare, come. Eddie, Ayun Tin Sha Lare, a chain. Tagawa, Yau Labi, Ayun Bolare, a chain. Say down me what Bobingama, Sigave, a yendi like de Lusulu. Do it, a yinju, did it to Yamamshu. No? Tao Sulu, Danjala, and let Eddie a dang with the letter do it. And Naya and let the letter do it. No, however, if it. เมียนไล่เนี่ยตีไล่ตาเสกสิกอะยังตีไล่ติโลสุโลเรปุริสาริกันชีดวาဖြစ်တယ်ဒါကြောင့်တတ္တမဘုဗင်္ဂမရတန်ဒီဟောစတိဒါကြောင့်ရှေ့သွားဥဆောင်ခြင်းကိစ္စရှိတယ်လို့ဆိုတာဖြစ်တယ်တတိတံတံအေးတံလို့ပြောပြတတိတံအဲ့ဒီစိတ်ဟာပစ္စည်းမှာပစ္စည်းမှာဥပ္ပစ္စမနာ နောက်ကနေဆက်ဆက်ပြီးဖြစ်လာတဲ့အခါမှာပူရိမံပူရိမံ
ရှိရှိဖြစ်သွားတာတွေနဲ့အဆက်မပြတ်အောင်ဟုတ်လားနောက်ကဖြစ်လာတာတွေဟာရှေ့ဟာနဲ့ဆက်ပြတ်မသွားစေအောင်တစ်ဆက်ထဲလှုပ်တယ်လို့ပြောတာတတ်တော့ကြည့်မဖြစ်ဘူးတစ်ဆက်ထဲနေတယ်သူကလူတွေဟာလက်တွဲပြီးရန်နေတယ်လို့ပဲနော်လက်ချင်းချိတ်ပြီးတော့လမ်းလျှောက်နေတယ်လို့ပဲပြတ်မသွားဘူးအစင်ဟာစိတ်အစင်ဟာမြည်စီလို့ဆက်နေတယ်တို့ဆိုလို့ရတယ် ပစ္စည်းမှန်ပစ္စည်းမှန်ဥပ္ပဇ္ဇမှန်နောက်ကနေပြီးတော့ဆက်ဆက်ပြီးဖြစ်နေတဲ့ဟာပုရိမန်ပုရိမန်နိရန္တရံကတ္တဝါရှေးရှေးကဖြစ်သွားတာတွေနဲ့အကြာလက်မရှိရအောင်ဆက်ဆက်ပြီးတော့တန်တယ်နမေဝဥပ္ပဒ္ဒတိဆက်ဆက်လျက်တာထင်းနေထင်မြင်နေရတော့ကြောင်းတန်တယ်နပစ္စည်းပဒနာစဉ်းစားမပြတ်ဆက်ဆက်ပြီးနေတယ်ဆိုတာအစဉ်တန်းကြီးလိုပဲမြင်ရတယ်လို့ဆိုလိုတယ် စိတ်ကစဉ်တန်းကြီးလိုပဲမြင်ရတယ်။ဘာလို့ဆိုစိတ်ဆိုတိတ်တူတောင်းတာကိုစပိန်ကြော်ညာတဲ့မိဆက်ဝိုင်းတွေပါတွေ့ဘူးတယ်မဟုတ်လား။မိလဲနာလေ။လူတယောက်ကစပိန်စီးနေတဲ့ပုံစံပဲ။အဲမိဆက်ဝိုင်းကြီးဟာသူကတလုံးပွင့်တလုံးငိမ့်နေတလုံးငိမ့်ရင်တလုံးပွင့်လာတာလေ။ဒါအမြန်ကြီးသွားတဲ့အခါကျတော့လဲနေတယ်လို့ထင်ရတယ်။အမှန်လဲနေဘူးသူကသူရက်နာ။ဒါပေမဲ့ ဒီတလုံးလင်းနောက်တလုံးလင်းလိုက်ရင်ဒီတလုံးကငြိမ့်သွားတာဒါပဲအမြန်ကြီးဆိုတဲ့အခါကျကလေးတွေမိဝိုင်းမိဆက်ဝိုင်းလှုပ်ပြီးတော့ကစားတာလို့မိစကိုရမ်းလိုက်တဲ့အခါမှာအဝေးကနေကြည့်မိဝိုင်းကြီးလို့ဖြစ်တယ်အဲ့ဒီသဘောတန်တဲ့နပစ္စုပ္ပတနာဆက်ဆက်ပြီးမြင်နေရတယ်လို့ဆိုလိုတယ်နော်အဲ့ဒီအဓိပ္ပာယ်ကိုဆိုလိုတယ်ပင်စဝောကာရပဝေပနတ္တဒါဘုံနဲ့လိုက်ပြီးတော့ပရိသေရေခါမှာနန
ဟာကိုကပြောင်းပေးလိုက်ဟာကိုဖြတ်ပြီးတော့အောက်ကကကကြည်ရချာကကြည်ရမယ်နော်စတုဝောကာရဝောကာရဆိုတာခန္ဓာစတုဆိုတာလေခန္ဓာလေးပါရှိတယ်အဲ့မှာတလုံးမှားတယ်နော်စတုဝောကာရဘဝိနာမမိဝပရထနာ ရှုမစီတိအတွက်ကြောင့်စတုဝေါကာရဘုံဆိုတဲ့အရူပဝဆရာဘုံမှာတော့နန္ဒီသာလင်အနိကအကြောင်းတတ္တမနမရူပပဋ္ဌာန်နှစ်ခုစလုံးကိုခြုံပြီးတော့ပြောလိုက်တာလို့ဆိုလိုတယ်အရူပဘုံကစိတ်ကိုမေးမယ်ဆိုလို့ရှိရင်တော့နာမမေဝပဋ္ဌာန်လို့ပြောရမယ်နော်နာမပဋ္ဌာန်ပင်စောကာရဘုံကစိတ်ကိုပြောမယ်ဆိုရင်နာမရူပပဋ္ဌာန်နာယုနမအကြောင်းကဲဒီလိုဆိုလိုတယ်အဲ့ဒါကဲ နောက်တစ်ခုကဖတ်တာသွားမယ်တင်ဖုဒတိတိဖတ်သောဖုဒတိထိတွေ့တဲ့တွေ့ထိတဲ့ဣတိထောကြောင့်ဖတ်သောဖတ်တာမိဖတ်တာဆိုတာတွေ့ထိတတ်သောသဘောဆိုတာသူကိုယ်တိုင်ဒီပင်လင်တွေ့ထိတတ်တာဒီနေရာမှာခုနပြောသလိုပဲဖုဒနံဖတ်သောလို့လည်းလို့လို့ရဖုဒနံတွေ့ထိခြင်းဖတ်သောတွေ့ထိခြင်း ภาวะตารณะလို့ခေါ်တယ်ဖုဒနံဖတ်တော့ဘာဝတာရဏဘာဝဆိုတာတဘာဝအတိုင်းလုတ်ပြတယ်သူရဲ့နေချာတိုင်းလုတ်တာဖုဒနံဖတ်တော့ဖုဒတိတိဖတ်တော့ကိုကတုတာရဏလို့ခေါ်တယ်ဖတ်တာဒီတွေ့ထိခြင်းအလုတ်ကိုလုတ်တတ်တယ်လူကလုတ်တာမဟုတ်ဘူးအတ္တကလုတ်တာမဟုတ်ဘူးငါကလုတ်တာမဟုတ်ဘူးတွေ့ထိတယ်ဆိုတာဖတ်တာကလုတ်တာလို့ဆိုတယ် သူ့ကိုပေါ်မှာပဲကတ္တသဘောတင်စားပြီးတော့ပြောတာဖုဒတိတိဖတ်တော့တွေ့ထိတတ်တော့အကြောင်းဖတ်တာသို့မဟုတ်တွေ့ထိခြင်းသဘောဒီဖတ်တာဒါဝေသနာထသူ့မှာလည်းပဲခဏလို့ဒီဒါဝိသုဒ္ဓိမေကျတော့သိပြီးတော့မပါဘူးဟိုတဲ့ဖုတန်တိဣတေနာတိ ဖတ်တော့ဣတေနဣဖတ်သဖြင့်တံပြုတ်တဓမ္မရှင်ဘတရားတို့သည်ဖုတန်တိတွေ့ထကြကုန်ဣတိတသမထို့သို့တွေ့ထကြောင်းဖြစ်သောကြောင့်ဖတ်တာကိုကရိုင်းအရာထားပြီးတော့သူနဲ့ရှင်ဘတရားတွေကိုကတ္တာအနေနဲ့ထားပြီးတော့သုံးနေဟာကြတော့ကရဏတ္တလို့ခေါ်တယ်ဆိုတော့မြင်နေဆိုတာမျက်စိနဲ့မြင်တာမြင်စရာလက်နဲ့ကရိယာဖြစ်သောကြောင့်သူ့ကိုကရိုင်းလို့ခေါ်တယ်ကရဏဆိုတော့နော်ပါရိဏ
Kisadi, Chiron et Dware, Bane Dware, Chiron et Dware, Chira ha Kriave, Doduga de Yaw, no, a dobura at the cook. Dobure lenelu solure, dam instrumental ingle lujarabjan, instrumental case. Instruments are lenepe. Duria, oh, the coo lojin, banaji, yesine chide, Adango jaro. Nane, natown, and Nanjaro, Nakao, da adunchare, look hot. No? Chisi ajaro, yesio, dunchare. Adanjaro, nao, dunchare. Erario, cry, look hot, instrument, look hot. No? Erima, di Padaga, Tamu diari, lene, criapse, babiro. Tamyo de Adega, Titweta de Solosi, Putanti, Etina, Tamyuda Damadi, Patolo, Lode Cajaro, Padasure de Yaga, instrument Lenegri Apsidavi, Baduri Lenetonso, Tamyo de Adi, Lenepsit, Titeve of Yora, no? Tamyo de Adi, Lene and Ine, Tuha Titweta, Tamyo de Adega, Titweja Ali, Padao, don't you be a Dru let Titweja, look to the Solo. Pada Gurenga do a do titre, put the di pado. Put the nan pado do ye titre gen like an halo, drew solure, no? Eradi saliu, nene woba, lupiambiro, shimbiar, kakeri, machisi gemu, no? Come ye get in a canaya, dinner.